လုံးမင်္ဂလာပါဒီတစ်ခါကျွန်တော်မျှဝေချင်တာကကျွန်တော်တို့အသုံးပြုနေတဲ့ကိုယ့်ရဲ့ဖုန်းပေါ့နော်ကိုယ့်ရဲ့ဖုန်းကိုအကယ်၍မြန်ကျွန်တော်ကဒီမိကြံမဲ့တာမျိုးတွေပျောက်သွားတဲ့အချိန်ဒီမှာပေါ့နော်ဒါလိုက်ရှာနေရတဲ့အချိန်ဒီမှာဆိုရင်ကျွန်တော်တို့အလွယ်တကူရှာလို့ရနိုင်တဲ့နည်းလေးကိုကျွန်တော်မျှဝေချင်ပါတယ် Okay ဒါကတော့ကိုယ့်ရဲ့အခန်းထဲမှာပဲဖြစ်ဖြစ်အိမ်ထဲမှာပဲဖြစ်ဖြစ်ပေါ့နော်ကိုကဘယ်နေရာထားမိမှမသိဘူးကိုလိုက်ရှာနေရတဲ့အချိန်ဒီမျိုးပေါ့နော်အဲ့နောက်ပြီးကြကိုကအပြင်သွားလို့လက်ဖက်ဆိုင်တို့မဟုတ်ဒါဇာတော့ဆိုင်မျိုးတွေပေါ့နော်ဒါအပြင်မှာသွားတဲ့ချိန်မျိုးမှာဆိုရင်ကိုကကြံနေတယ်ပေါ့နော်ကိုကမိကြံနေတယ်ဆိုရင်ပြန်ပြီးရှာတဲ့အချိန်ဒီမှာဆိုရင်ကျွန်တော်တို့ကအလွယ်တကူဒါရွှေရှာလို့ရနိုင်တဲ့နည်းလေးကိုကျွန်တော်မျှဝေချင်ပါတယ်နော် Okay အဲ့ဒါတွေကတော့ကျွန်တော်အခုအသုံးပြုမှာတော့အခုမြင်တွေ့နေရတဲ့ Print My Phone ဆိုတဲ့ APK လေးဖြစ်ပါတယ် Okay ဒါတွေကတော့သိနေတဲ့မိတ်ဆွေတွေလည်းရှိပါလိမ့်မယ်နော်ဒါတခါမှအသုံးမပြုဘူးတဲ့မိတ်ဆွေတွေအတွက်ကိုကျွန်တော်မျှဝေခြင်းဖြစ်ပါတယ်။ Okay ဒီ APK လေးကိုကျွန်တော်ကဒီမှာ Play Store ရနေပြီးတော့အလွယ်တကူ install မောင်းပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်နော်။ဒီမှာမြင်တွေ့နေရပါတယ်နော်။ Okay ဒီကောင်လေးပါနော်။ဒါ Find My Phone ဆိုပြီးတော့ yay ထည့်လိုက်ရင်ဒီကောင်လေးဖြစ်ပါတယ်။ Okay ကျွန်တော်ကတော့ install မောင်းပြီးသားဖြစ်ပါတယ်။ Okay ဒီကောင်လေးကိုကျွန်တော်ကကိုယ့်ရဲ့ဖုန်းထဲမှာထည့်ထားရင်ကိုကအလန်းလေးပေးထားမယ်ပေါ့နော်ဒါအလန်းလေးပေးထားတာပါကိုကသူ့ကိုကိုရှားနေရတဲ့အချိန်ဒီမှာဆိုရင်ကိုယ့်ရဲ့အတန်လေးပေးလိုက်တာနဲ့သူကအလန်းနံပြန်ပေးလိမ့်မယ်ပေါ့နော်ဒါဆိုရင်ကိုကအလွယ်တကူကိုယ့်ရဲ့ဖုန်းကိုပြန်တွေ့နိုင်မှာဖြစ်ပါတယ်နော် Okay အဲ့ဆိုတော့ဘယ်လိုမျိုးအသုံးပြုတယ်လဲဆိုတာလေးကိုကျွန်တော်တို့လိုက်လေ့လာကြည့်လို့ရပါတယ်ဒါတကယ်၍ဒီမိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ဖုန်းထဲမှာအသုံးပြုချင်တယ်ဆိုရင် Play Store ကနေ install မောင်းပြီးအသုံးပြုလို့ရပါတယ်နော် Okay အဲဆိုတော့ဘယ်လိုမျိုးအသုံးပြုမလဲဆိုတာလေးကိုဝင်ကြည့်လိုက်မယ်ပထမဆုံးကျွန်တော်ဒီကောင်လေးထဲဝင်လိုက်မယ် Okay ဒီကောင်လေးထဲဝင်ပြီးသွားပြီဆိုတော့ကျွန်တော်ဒီမှာအပေါ်မှာရှိနေတဲ့ search file ဆိုတဲ့ကျွန်တော်ဒီမှာဒီကောင်လေးကိုကျွန်တော်ကမကလပင်ဆိုတာဒီကောင်လေးကိုကျွန်တော်ဖွင့်လိုက်မယ်နော်ဖွင့်ပြီးတော့ဒီဆိုဒီအောက်မှာရှိနေတဲ့ devil class ဆိုတာလေးကိုလည်းဖွင့်လိုက်မယ်ဒီအောက်မှာရှိနေတဲ့ကျွန်တော် variation ကိုလည်းကျွန်တော်ဖွင့်လိုက်မယ်နော် okay ဒီကောင်လေးတွေဖွင့်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ setting နဲ့ကိုသွားမယ် okay setting နဲ့မှာသွားမယ်ဆိုရင် setting နဲ့မှာတော့ဒီမှာသူက auto ကျွန်တော်ခုနဖွင့်လိုက်ခင်ရ auto ဝင်မိတာဖြစ်ပါတယ်နော်တကယ်၍ဒီကောင်လေးမဖွင့်ရသေးဘူးဆိုရင်ဒီမှာဖွင့်လိုက်ပါနော်ဒါကြောင့် devil class ကျွန်တော်ရဲ့လက်ခုပ်တံပြီးမှာပါနော်ဒါလက်ခုပ်တံလေးပြီးလိုက်တာနဲ့ကျွန်တော်ရဲ့ဖုန်းကအလန်းနံလေးတူကပြန်ပြီးမှာဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်ကအလွယ်တကူကိုယ့်ရဲ့ဖုန်းဘယ်နေရာရောက်နေရဆိုတာအလွယ်တကူကိုကသိနိုင်တယ်ပေါ့เนาะအခက်ရွေးကိုကဒီမှာဘောလူးဆိုရင်လည်းဘောလူးအားလုံးတင်ထားမှာဖြစ်ပါတယ်เนาะဒါဆိုရင်သူ့ရဲ့အတန်ဒီအောက်ကအတန်ကတော့သူကတော့ခတ်ထားတယ်ပေါ့เนาะဒီတန်လေးတစ်ခုရှိတယ်ဒီမှာတန်လေးပါတယ်ပေါ့เนาะโอเคကျွန်တော်ဒီတန်လေးကိုထားလိုက်မယ်โอเคဒါဆိုရင်ကျွန်တော်ကချိန်ပြီးသွားပြီပေါ့เนาะဒါအထွေထွေးကြီးကတော့မပါပါဘူးဒီ APK လေးကကိုယ့်ရဲ့ဖုန်းအဲကိုကဒီမိကြံနေတဲ့နေရာလေးကိုကကိုယ့်အိမ်ထဲမှာဆိုရင်ဘယ်နေရာထားမိမှမသိတဲ့အချိန်ကြီးမှာဆိုရင်ကိုကအလွယ်တကူပဲလက်ခုပ်လေးတီးလိုက်ရုံပဲเนาะလက်ခုပ်လေးတီးလိုက်ရင်ကိုဖုန်းဘယ်နေရာရောက်နေရဲဆိုတာကိုအလွယ်တကူသိနိုင်မှာဖြစ်ပါတယ်เนาะโอเคအဲဆိုတော့ကျွန်တော်သူ့ကိုနောက်ကိုပြန်လိုက်မယ်အဲ့ဒီတော့ကျွန်တော်ကဒီမှာလက်ခုပ်တန်လေးနဲ့စမ်းကြည့်လိုက်မယ်เนาะလက်ခုပ်တန်လေးစမ်းတီးကြည့်လိုက်မယ်โอเคเนาะဒါကဖုန်းကလည်းတုံပါလေနော်ဖုန်းကလည်းတုံတန်းတအားကြီးတုံနေကျွန်တော်လက်ခုပ်ပေးလိုက်ရင်ဒါဆိုရင်သူ့ရဲ့အလန်းလေးကអော်လိုက်ပြီဆိုရင်အလွယ်တကူကျွန်တော်ရှာနိုင်တယ်နော်ဒါဖုန်းကြီးကပ်ပြီးတော့တီးတာပါနော်ခလန်းလန်းလေးကတီးမယ်ဆိုရင်လည်းအဆင်ပြေပါတယ်ကျွန်တော်ခလန်းလန်းလေးကနေကျွန်တော်တီးပြမယ် Okay ဒါဆိုကျွန်တော်ကနည်းနည်းလေးတော့လှမ်းတယ်ပေါ့နော်ဒါနဲ့လှမ်းနေဆိုကျွန်တော်ကဒီကိုယ့်ရဲ့လက်ခုပ်အတန်ကြားနိုင်တဲ့နေရာပေါ့နော်ကိုယ့်ရဲ့လက်ခုပ်တန်နဲ့ဒီဖုန်းနဲ့သူကကိုယ့်ရဲ့လက်ခုပ်တန်ဖုန်းနဲ့ contact လုပ်နိုင်လောက်တဲ့အနေထားမျိုးဆိုရင်တော့ပိုပြီးအဆင်ပြေပေါ့နော်တအားကြီးဝေးသွားမယ်ဆိုတော့သူကအလုံးလုံးမှာမဟုတ်တော့ဘူးပေါ့နော်ဒါကျွန်တော်ထင်တာတော့ okay အဲ့တော့ကျွန်တော်ကဒီမှာအခန်းကျဲတဲ့ခန်းထဲကနေပြီးတော့ကျွန်တော်တော်တော်ခက်ဝဲဝဲလေးကနေကျွန်တော်တည်ကြည့်မယ်နော် okay ကျွန်တော်တည်ကြည့်မယ်အဒါဆိုရင်တော့ကျွန်တော်ကတော်တော်ကိုခဝေးဝေးရနေကျွန်တော်တီးတာပါတော်တော်အဆင်ပြေပါရဲ့နော်ခဝေးဝေးရနေဆိုရင်
โอเคအဲ့ဆိုတော့ဒီ APK လေးကိုတခါမှအသုံးမပြုဘူးသေးတယ်ကျွန်တော်ရဲ့မိတ်ဆွေတွေလည်းကိုယ့်ရဲ့ဖုန်းလေးထဲမှာထည့်ပြီးတော့အလွယ်တကူရှာလို့ရအောင်ဒါလေးကိုဆောင်းထားစေချင်ပါတယ်နော်ဒါဆောင်းထားလိုက်ပါဘာကြောင့်လဲဆိုတော့ကိုကမိကြံခဲ့တဲ့အခါမျိုးတွေဖြစ်ဖြစ်ဘယ်နေရာကိုထားမိမှမသိတဲ့အချိန်တွေမှာဆိုရင်လည်းကိုကလက်ခုပ်လေးတစ်ချက်တီးလိုက်တာနဲ့ကိုယ့်ရဲ့ဖုန်းလေးကအလန်းမြည်ပြီးမှဖြစ်ပါတယ်နော်ဒီမှာဆိုရင်ဘဖုန်းကလည်းတုံတန်းလေးပေးပါတယ်နော်ဒီမှာကျွန်တော်လက်ခုပ်တီးကြည့်တာပါ Okay ဒါဆိုရင်ကိုကဘယ်နေရာပဲတီးတီးကိုယ့်ရဲ့လက်ခုပ်တန်ကဒီဖုန်းနဲ့ဒီကွန်တက်လုံနိုင်တဲ့အနေထားဆိုရင်တော့ तू ကဒီကျွန်တော်ပြထားတဲ့အလန်းတန်ကြီးရဲ့ तू ကပြီးမှဖြစ်ပါတယ်နော် Okay အဲ့ဆိုတော့အားလုံးနဲ့အဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုက်နေတတ်တယ်ဆိုရင်ဗီဒီယိုလေးရဲ့အောင်းလားလေးမှာရှိနေတဲ့အနီရောင် subscribe လေးကိုမနှိပ်ရသေးဘူးဆိုရင်အနည်းအောင် subscribe လေးကိုတစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးတွေကိုဆက်လက်ပြီးတော့လည်းအားပေးကြပါအောင်လို့တိုက်တွန်းရင်းနဲ့မိတ်ဆွေများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကိုစိတ်နှပြကျမ်းမာကြပါစေခင်ဗျာ